စစ်ရေးတည်တွင်းတွေထဲမှာတော့ပြီးခဲ့တဲ့အပတ်အတွင်းမှာတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေကြားတင်းမာမှုတချို့ရှိခဲ့ပါတယ်။ရှမ်းပြည်မြောက်ပိုင်းကုတ်ခိုင်မြို့နယ်နံဖက်ကရွာအနီးကကချင်လွတ်လပ်ရေးတပ်မတော် KIA ရဲ့ဂိတ်စခန်းတစ်ခုကိုအပီလာလောက်ကုန်ပိုင်းမှာကိုကန်တပ်ဖွဲ့ MNDA တပ်သားတွေကဝင်ရောက်စီးနှင်ခဲ့ပါတယ်။KIA တပ်သားတွေကို MNDA တပ်ဖွဲ့တွေကဝင်ရောက်စီးနှင်ပြီးလက်နက်ဖြုတ်ကဝိုင်းဝန်းရိုက်နှက်ခဲ့ကြတယ်လို့ဒေသခံတွေကပြောပါတယ်။နောက်ပိုင်းမှာတော့ KIA နဲ့ MNDA ထိပ်တန်းခေါင်းဆောင်တွေညှိနှိုင်းခဲ့ကြပြီးပြည်လည်မှုရရှိသွားခဲ့တယ်လို့ဆိုပါတယ်။ AP လလေပိုင်းကလည်းတအန်းအမျိုးသားလူမျိုးရေးတပ်မတော် TNL ထိန်းချုပ်ထားရာကုတ်ခိုင်မြို့ထဲမှာကချင်စာပေနဲ့ယဉ်ကျေးမှုရုံးကို TNL တပ်သားတွေကဝင်ရောက်စီးနှင်မှုဖြစ်ပွားခဲ့ပါသေးတယ်။ချင်းပြည်နယ်မှာတော်လှန်ရေးတပ်ဖွဲ့တွေကြားနိုင်ငံရေးတဘောထားကွဲလွဲမှုတွေရှိလာတဲ့နောက်ပိုင်းမှာစစ်ရေးဖော်ဆောင်တဲ့နေရာတွေမှာလည်းတက်ရောက်မှုရှိလာပြီးနယ်မြေခံကာကွယ်ရေးတပ်ဖွဲ့တွေရဲ့ခွင့်ပြုချက်မရှိဘဲနယ်မြေကျော်တိုက်ပွဲဖော်ဆောင်တာတွေမလုပ်ဖို့ကန့်တတ်မှုတွေရှိလာနေပါတယ်။ချင်းမျိုးရတပ်မတော် CNN ဦးဆောင်တဲ့ချင်းလန်းကောင်စီအဖွဲ့ဝင်တပ်ဖွဲ့တွေအနေနဲ့ဖလန်းမျိုးနဲ့တီးတိမ်မျိုးပေါ်မှာတိုက်ပွဲမဖော်ဖို့အတန်တန်တတိပေးထားတဲ့ဂျာကနေ82ပြီးစစ်ရေးလှုပ်ရှားမှုတွေပြုလုပ်လာမယ်ဆိုရင်ကျူးကျော်စစ်အဖြစ်သတ်မှတ်ပြီးပူပေါင်းတုတ်ပြန်တိုက်ခိုက်တွားမယ်လို့ချင်းညီနောင်အဖွဲ့ကမေလတရနေ့ကတတိပေးထုတ်ပြန်ထားပါတယ်။